ပြည်သက်များလုံးမင်္ဂလာပါရှင်အခုတစ်ခါမှတင်ဆက်ပေးသွားမှာကတော့ခင်မောင်ဟောင်းရဲ့အဆက်အသွယ်ဖြတ်လို့မရသေးတဲ့အဓိကအကြောင်းရင်းကိုပြောပြလာခဲ့တယ်။တရုတ်ဆောင်မျိုးစံဒီကျော်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပြည်သက်ကြီးရှင်တရုတ်ဆောင်မျိုးစံဒီကျော်ကတော့ပထမအင်အောင်နဲ့လမ်းခွဲပြတ်ဆဲခဲ့ပြီးတမီးလေးတယောက်မွေးဖွားခဲ့ကတမီးလေးကိုတော့သူမကပဲထိမ့်သိမ်းဆောင်ရှောက်ခွင့်ရရှိခဲ့တာပဲဖြစ်ပါတယ်။သမီးလေးငယ်စဉ်ကလေးကအိမ်တော်ရဲ့အဆင်မပြေမှုတွေကြောင့်လမ်းခွဲပြက်ဆဲခဲ့တဲ့မျိုးစံဒီကျော်ဟာအခုဆိုရင်တော့ပျော်ရွှင်ကြည်နူးဝေရကောင်းတဲ့အချစ်တစ်ခုကိုထပ်မံရှာဖွေတွေ့ရှိထားတာပဲဖြစ်ပါတယ်။ဒီနေ့လေးမှာဆိုရင်တော့တယောက်ဆောင်မျိုးစံဒီကျော်ကသူမအနေနဲ့ကံကုန်လို့လမ်းခွဲခဲ့ပေမယ့်ခင်မောင်ဟောင်းနဲ့အခုချိန်ထိအဆက်အသွယ်ဖြစ်လို့မရသေးတဲ့အကြောင်းကိုပြောပြလာခဲ့တာပဲဖြစ်ပါတယ်။မျိုးစံဒီကျော်ကကံကုန်လို့လမ်းခွဲခဲ့ပေမယ့်သမီးအတွက်သူ့အဖေနဲ့ပြောစရာရှိရင်ပြောတယ်တွေးစရာရှိရင်တွေးတယ်ဆိုပြီးအခုလိုပြောပြလာခဲ့တာပဲဖြစ်ပါတယ်သူမကတမီးကိုဂျိုးကပဲထိန်းသိမ်းဆောင်ရှောက်ခွင့်ရထားတာပေါ့နော်အရင်တုန်းကတော့တမီးလေးကိုသူ့အဖေနဲ့ပေးတောင်မတွေးခဲ့ပါဘူးဒါပေမဲ့ကိုရီအမှုကိစ္စပြီးသွားတဲ့အချိန်မှာတမီးကိုသူ့အဖေနဲ့ပေးတွေးတယ်ကိုလည်းဆောင်ရှောက်တယ်လို့သူ့အဖေကလည်းဆောင်ရှောက်တယ်သမီးလေးအနေနဲ့အဖေတယောက်ရဲ့အချစ်ကိုလည်းရားတင်နေဆိုတဲ့စိတ်နဲ့သူ့ကိုချစ်ပါစေဆိုပြီးသူနဲ့သမီးကိုပေးတွေ့တယ်။ကံကုန်လိုလန်းခွဲခဲ့တယ်ဆိုပေမဲ့လည်းသမီးအတွက်သူ့အဖေနဲ့ပြောစရာရှိရင်ပြောတယ်တွေးစရာရှိရင်တွေးတယ်ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။